မြန်မာနဲ့တရုတ်နှစ်နိုင်ငံကြားနယ်စပ်ကုန်သွယ်ရေးဂိတ်ပေါက်တစ်ခုဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့ကမန်းဝင်ဂိတ်ကိုကိုရိုနာဗိုင်းရပ်ကူးစက်ရောဂါပိုးအကြောင်းပြချက်နဲ့တရုတ်ဘက်ကယခုနှစ်ဧပြီလ4ရက်နေ့ကတည်းကပိတ်ထားခဲ့တာဟာအချိန်ကာလ3လနီးပါးပြည့်တော့မှဖြစ်ပါတယ်။လက်ရှိအချိန်ထိမန်းဝင်နယ်စပ်ကုန်သွယ်ရေးဂိတ်ကိုပြန်လည်ဖွင့်လှစ်ပေးခြင်းမရှိသေးတဲ့အပြင်မူဆယ်မြို့မှာကိုရိုနာဗိုင်းရပ်ကူးစက်မှုတွေပုံမတွေ့ရှိလာတာကြောင့်ဆက်လက်ပိတ်ထားဖို့အလားအလာရှိနိုင်မယ်လို့မူဆယ်မြို့ဆန်ကုန်စီတန်ရဲ့ဒုတိယဥက္ကဋ္ဌဦးမင်းသိန်းကတုံ့တက်ပြောဆိုထားပါတယ်။ဘိုင်းရက်အကြောင်းပြချက်ကြောင့်တရုတ်ပြည်နယ်ကုန်တွယ်မှုပြုလုပ်နေတဲ့မူဆယ်နယ်ဆက်ကုန်တွယ်ရေးဂိတ်ပေါက်5ခုရှိတဲ့နဲ့လက်ရှိအချိန်မှာကုန်တွယ်ရေးဂိတ်6ခုကိုပိတ်ထားပြီးကျင်းစန်းကျော့ဂိတ်တစ်ခုကိုတာတရုတ်နိုင်ငံကဖွင့်ပေးထားတာဖြစ်ပါတယ်။ယခုလိုကုန်တွယ်ရေးဂိတ်ပေါက်တွေပိတ်ထားတဲ့အတွက်တရုတ်ပြည်ကိုတင်ပို့မဲ့ဆန်ကုန်သည်တွေဟာလက်ရှိမှာမန္တလေးပေါ်မော်လွယ်ကျယ်လမ်းကြောင်းကနေတရုတ်နိုင်ငံကိုတင်ပို့မှုတွေပြုလုပ်နေရပြီးယခုမိုးတွင်းကာလမှာတော့လမ်းကြီးကြမ်းတမ်းမှုတွေကြောင့်ကြန့်ကြာမှုတွေဖြစ်ပေါ်နေတယ်လို့မူဆယ်ဆန်ကုန်စီတိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းကဗီဒီဘစ်စနက်ကိုပြောပါတယ်။ဒီဒီကပေးတာဒီအောင်ပေးတာတော့ဒီပြည်ရဲ့နေလာပေးတာဒီပြည်မင်းချိုးဆိုတော့တော့လာပြီပါဒီကပေါင်းလို့တော့ပြီပါဒါဒီဒီသူကတော့ဥမာဗမာပြည်လားတဲ့ကိုပြေယောဂပူရီယာပြီးခဲ့တဲ့ပုံမှာကဒိုင်းပူတွေ့တယ်နောက်တစ်ခုကမူဆယ်မာတယ်ဟုတ်လားကိုပြေယောဂပူရီယာအာရခင်ရက်ဆိုကြငါလာတော့ပြီဒါတော့သူကဖြည့်တယ်ဖြည့်ရဲ့တွင်သူကဒီကိတ်ကိုတော့ဖတ်သေးပြန်ပါလဲဆိုဖတ်မလာဘူးဘာဖြစ်လို့လဲသူကကိုပြေယောဂအကြောင်းကြောင့်ပြေတာဟုတ်ဒီမှာဘူးတော့ဘူးလို့ပါဘူးနဲတော့မှပြစ်ကြလားဘူးဘူးစမှာဘူးလို့ပါဘူးလားဒီခေတ်က56ဆလောက်တက်လာတယ်ဒါဆိုပို့ပြီးတော့သူကတော့ပြစ်ထားတာလို့ဆက်လက်ပြီးပြစ်နေတယ်လို့သူကတော့တုံ့ပြန်နေတယ်နော်မန္တလေးပေါ်ပေါ်ကျကျလားဒီလားတော့အာဘူမီသွားနေရတယ်သွားနေရတော့ဦးကရှိလီနဲ့လက်ကျသွားကရှိလီနဲ့မိုးပေါင်းမျိုးတော်ကလာရှိတယ်လက်ကျမှာတော့သူသွားပြီးမျိုးရပြေးတယ်မင်းစံလို့ဒူးရနေတယ်သူတို့ရောက်တာကိုကြီးကြီးမားမားပြေးရတယ်မရှိသေးဘူးနည်းနည်းပါးပါးလာမရှိဘူးသာသာပြောကြတော့ဒီအပေါက်ကမပိတ်သေးဘူးမပိတ်တဲ့အတွက်လက်ရှိမှာတော့ဒီအပေါက်ကအာဘုံကြီးကြွားနေရတယ်ဥလားဒီအပေါက်ကလက်ရှိမှာတော့အရှင်ပြေသေးတယ်တခြားနေဒီကျမှာကိုဘကကပူနေပြတာများလာရင်တော့ဒီကပိတ်ပါလို့ဆိုးရရတယ်ဒီမဲ့လက်ရှိဒီနေ့ဒီရှင်ဖြစ်တော့ဒီလမ်းကြောင်းကတော့ကောင်းဆုံးတဲ့လူကြီးကသွားလို့ရတယ်နော်တမောင်းနေကြွားတယ်တမောင်းကငွေရနေဒီဘောကလေးကိုမမောင်းနဲ့တကယ်ကားလေးကသွားတယ်ငွေရတဲ့ချက်ပြေးနေတယ်ဒီနေရာတော့အဲလက်ရှိသွားတဲ့နှုံတိုင်းတဲ့လူလုံးတွေဥလားနော်အဲကိုဘလေးလက်ချက်ကငားလာတော့အဲ့ဒီကျေနော်ကတော့ဗာမူဆယ်မှာကိုမယောဂဘုရားနဲ့ဘာသာပြည်တာမှာသူကပြည်ကြီးတာအခုဆိုရင်တော့ကိုမယောဂဘုရားမူဆယ်မှာဒါဆရာကိုသူ့ပြန်တာလည်းမသိအောင်ဘူးလားအဲ့တော့ဂါရီယာပြည့်ရတဲ့သူကတော့အပြည့်အဝဆက်ပြီးပြိတ်ထားမှာပဲဆိုပြီးတော့ပဲသူကတော့ဘယ်လိုဖြစ်တယ်လေဟိုတုံ့တက်နေတယ်ဘာကြောင့်လဲဆိုတော့အရင်ကကြောက်တာမဖြစ်ဘူးသူကကြောက်တာပြည်တာတူဆယ်မှာအဲ့ဒါဆိုပုံပြီးတော့ဒီခေတ်ကပုံတက်တာမယ်လို့ဦးဦးပုံစံတွေကတက်တာလည်းဖြစ်ပြီးတော့ကမောနဲ့သွားတာလို့ရှိကြောက်တော့ရှိကြောက်ပြဖြစ်လာတယ်ကောင်းတယ်ကမောကပုံကောင်းလာဘာဖြစ်လို့ရှိရဒီအမည်ကမှပြန်လာလာဘုရားလို့ပြောတာဒါပေမဲ့လေကျပေါ်ပေါ်ကပြန်လာတဲ့ပုံစံရှိတယ်တော့တော့တော့ပြန်ဆက်ပါအဲ့ဒါကတော့သိုးပါတယ်သိုးပါတော့ဒီတော့ကလာတဲ့ပုံစံရှိတယ်တော့သွားနေရတဲ့ရှိတယ်သူကနည်းတော့သွားတယ်ဒါခါလေးနားမကားပြေးပြေးနေတာဒီရောက်ခက်ခဲအနည်းပါတော့သူ့ကိုရတာသူကနော်လက်ရှိမှာဒီတော့ဆိုရင်ဆံသွားတယ်သွဲသွားတယ်တဲမျိုးတွေသွားတယ်သွားတော့နှစ်ပေါင်းတော့တနည်းကိုဝင်အခုတက်ရှိအဲ့တော့ဝင်နေပါတယ်ဒီဘာဖြစ်ဒီအရင်တော့ကရင်ဖြစ်ရကိုရခဲ့ရကြလို့ရှိအခုကတော့ဖက်နေရဆက်တုံးတော့ကြာသွားတော့ဒါအဖြစ်ဆိုလမ်းနေရာဆိုးတဲ့အတွက်တွားလိုက်လာတော့တက်ကြမှုလားနည်းနည်းလေးတုံးလေးရပူသွားတော့ဖြစ်နေပါဘူးလူစဲပြုံးနေတာကိုလည်းမပန်းတော့သူတို့ကိုလည်းနေစားကုန်တယ်ကြီးတော့အခုလို့ဒိတ်ဒီကားကြီးရှိခဲ့ရတာဒိတ်တကယ်ပြတ်ဖက်လိုက်တယ်ဘယ်တက်ဖက်လိုက်တော့ဒီကေမောနေရာတော့သွားတော့ဆီကတော့သွားတော့ဒါတော့အဲကွန်ဗီစီဒီမှုတက်ကြမှုရှိတယ်ကွန်ဗီစီဒီမှုတက်ကြမှုဖြစ်တဲ့အတွက်ဟုတ်လားကိုယ်တော်ရေးမှလည်းထုတ်ပြန်ကြတယ်လို့သတ်ဆွေးပါတယ်။ဒီကိစ္စသူပြောချင်တာကတော့ပြည်ထောင်နိုင်ငံအနေနဲ့ဒီကိစ္စကိုရခိုင်တိုင်းနဲ့ပြန်လည်ပြီးတော့ဖွင့်ပေးတယ်ဆိုရင်တော့ဟုတ်လားငယ်ဆက်ကုန်တွေနိုင်ငံကပို့ပြီးတော့နိုင်ငံဆက်တက်သွားတယ်။ပို့ပြီးတော့ငယ်ဆက်ကုန်တွေကရခိုင်လိုတဲ့ပြန်ပြီးပုံမှန်တိုင်းကတိုးတက်လာမယ်လို့တော့ညွှန်ပြတယ်။ဒါကြောင့်ဖြစ်နိုင်လို့ဆိုရင်တော့ပြည်ပြည်ပြည်ထောင်နိုင်ငံအနေနဲ့ဒီလိုဖိတ်ထားတဲ့ငယ်ဆက်ကုန်တွေရခိုင်ပြည်အားလုံးကိုပြန်လည်ဖွင့်ပေးပါလို့ပြောချင်တာပဲ။နော်။ဘူးဆက်တရုတ်ဒါကြောင့်ဒီမှာမောင်းဝင်းကြီးရှိတယ်။နောက်တစ်ခါနန်းတော်ကြီးရှိတယ်၊ရှင်ကြီးကြီးရှိတယ်။နော်။အဲချစ်ထားတော့ဗာဒင်ကြီးရှိတယ်။နောက်တော့ပေါင်းထားတော့ဗာဒင်ကြီးရှိတယ်၊ကိန်းလာကြီးရှိတယ်။ဒီထဲမှာရှင်ကြီးကြီးကိုပိတ်လိုက်တယ်။မောင်းဝင်းကြီးပိတ်တယ်၊နန်းတော်ကြီးပိတ်တယ်၊ရှင်ကြီးကြီးပိတ်တယ်။ပေါင်းဆိုင်ဗာဒင်ကြီးကိုပိတ်တယ်။အခုကတိချစ်ထားတော့ဗာဒင်ကြီးကိုပိတ်တယ်၊ပွင့်လာတယ်။ချစ်ထားတော့ဗာဒင်ကြီးကိုပိတ်ကြတော့ပြောလို့ဒီကိစ္စကတော့
目前没有人家中的那么口误，目前呢就是七里的保安了。